မင်းကိုအထင်မြင်သေးပြီးမတူမတန်ဆက်ဆံတဲ့သူကိုအောက်ကနေဒေါသထွက်ပြနေမဲ့အစားထက်ကနေပြုံးပြရတာအကောင်းဆုံးနဲ့အရသာအရှိဆုံးပဲ။